ရှေးစွာဖျားခင်ကြီးတို့သူပဲချီးမွမ်းတယ် on site မှာရှိတဲ့သူတွေ online မှာရှိတဲ့သူတွေသူပဲဖျားခင်ကျေးဇူးတင်တယ်ဖျားရှင်ပို့ဆောင်ပေးခြင်းကြောင့်ကျွန်တော်လည်းရောက်လာတာဖြစ်တယ်တကယ်တော့ကျွန်တော်မလာတော့ဘူးလို့ဂျပန်မှာဆုံးဖြတ်ပြီးတော့ကျွန်တော်တကယ်တော့ဂျပန်ကနေဒီကိုလာဖို့ကျွန်တော်ပြန်လှည့်သွားတာဖြစ်ပြန်လှည့်သွားလောက်ရမယ့် highlight တကယ်အများတယ်ဆိုတော့ခေါင်းဆောင်တယောက်အနေနဲ့ကျွန်တော်ရှိမှပို့တော့အလုပ်ဖြစ်တယ်ဘာလို့ကျွန်တော်ဆုံးဖြတ်ချက်ချရတာရှိတယ်ဝေးချင်းနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုချရတာရှိတယ်ဆိုတော့ပို့အလုပ်ဖြစ်တယ်ကျွန်တော်ရှိတော့ဆိုတော့ပြန်မယ်ဟိုကြီးချက်လုပ်မယ်ဒီမှာလည်းပဲဒီမှာကျတော့ဆရာဆိုရှိပြီလေဆရာဆိုရှိပြီဆိုတော့မလိုတော့ဘူးဆရာဆိုလည်းရှိတယ်ဆရာမုံတောင်ရှိတယ်ဆရာထန်တောင်ရှိတယ်ပြီးသွားပြီလေဆိုတော့မလိုတော့ဘူးဒါပေမဲ့တော်ကြိုးစားရှာပါတယ်အဲ့ဒါတော့ဆရာဇော်ကတော်ကြိုးစားတယ်တချင်းတွေပါမစိုးတက်နဲ့သူစိုးရှာတယ်ဒီကဆောင်နေသူအိုးဒီကဆောင်နေသူလို့တယ်သူကျွန်တော်ဒီကဆောင်နေသူဆိုတော့အဲ့ဒါနဲ့တချင်းတွေပါစိုးပလိုက်တော့ဘာလဲရောက်လာတယ်ရရှန်ရန်ကောင်းမြတ်ပါတယ်မကျွန်တော်က line နဲ့တော့မှကျွန်တော်က over ကိုလှမ်းပြောသေးတယ်ငါ visa ရပြီတည်င်းကြားတာနဲ့ငါပြန်လှည့်လာလုံးဝလည်းမရအောင်ကျေးဇူးဘယ်လောက်ဆူတောင်းလဲတော့ကျွန်တော်ကထက်ခါတင်တာနော်ကျွန်တော်တစ်ခါတင်နေမရအောင်ဘာလို့မရမှာနောက်တစ်ခါထပ်တင်မရအောင်နောက်ကတင်မရအောင်တန်ယုံနဲ့စိတ်တွေအရင်ညစ်လာပြီတင်မရမကကျွန်တော်လည်းစော်တယ်မရပါဘူးဆိုတော့ကျွန်တော်ဘာလို့အချိန်ဖြုံးတော့မလဲကျွန်တော်ဒီမှာလာလိုက်တယ်ဒီမှာလှုပ်ရှားလုပ်မယ်ပြဖြစ်စင်ပေးတဲ့အချိန်ပြန်မှာပေါ့ဆိုတော့Seattle တော့မရောက်လိုက်ဘူးကျွန်တော် San Francisco ရောက်လာတယ်By the way, Dr. Van Lim, good to see you again. Good to see you again. Minglava Bungdo. Minglava Bungdo. Yakin Jiro Yanchi Monde, Johnny Go Monmari. Good night, John Suda Chindime. Jonorua. Ko badule sura ko mati chin toto sura sarangale era o chawda no badu phit le soကျွန်တော်တို့တိတော့မှ तू အရန်ကြောက်တော့ तू ကဘာသာရေးသမားတွေနဲ့ကျွန်တော်တို့လှည့်ပြီးတော့မှလှည့်စားတာဆိုတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့အမြဲတမ်းကျွန်တော်တို့ကတဆင့်နိုင်လို့ခံစားရတဲ့အကွက်တွေဖြစ်အောင်လုပ်တာဥမာအတင်းသားနဲ့အတင်းအိုးဆရာဆိုရင်တင်းအုပ်ဆရာပို့တော့ဝင်းကြီးရမြင့်တာအတင်းသားနဲ့နေနေတာဆိုတော့တခုဆိုရင်တင်းအုပ်ဆရာကိုပဲအာကိုတက်တဲ့စတိုင်တွေဖြစ်အောင်လုပ်ပလိုက်တယ်ဒီကတော့အရင်မှားတယ်အဲ့ဒါတွေအားလုံးမဆိုင်ယူတည်ရမယ်တယောက်ယူတည်ရမယ်တယောက်လေးစားရမယ်မှန်တယ်ဖျားထားတဲ့ခေါင်းဆောင်တွေကိုကျွန်တော် respect ပေးရမယ်ကျွန်တော် ministry မှာကျွန်တော်က submission တင်တယ်submission ကောင်းတင်တယ်ဆရာဇော်ကိုလည်းပဲတီးတန့်ကျွန်တော်ခေါ်ပြီးတော့ကျွန်တော် ministry မှာလည်းတင်ခိုင်းတယ်နာခံချင်းဝန်ခံချင်းနာခံချင်းကောင်းဆောင်တွေဒါတင်ခိုင်းဒီ generation အဲ့ဒါမတင်တိုင်မလွယ်ဘူးဝန်ခံချင်းမရှိခေါင်းဆောင်တရားအောက်မှာဝန်ခံချင်းနာခံချင်းမရှိတဲ့ဘယ်တော့မှမအောင်မြင်
ministry ဘယ် ministry မအောင်မြင်အခုကျွန်တော်တို့ ministry ကျေးဇူးတော်ကြောင့်ဒီနှစ်ထဲမှာအရန်အောင်မြင်တယ်ရန်အောင်မြင်တယ်ကျွန်တော်ကဂျပန်မှာ restaurant ဖွင့်ထားတဲ့ကျွန်တော်ဝိညာဉ်သမီးကိုကျွန်တော်ကခေါ်တယ်နင်းအသင်းတော်စတော့ကျွန်တော်ပြောတယ်ကျမဘာမှတက်ဘူးတက်ဆရာမလို့သွားဆူတောင်းပေးမယ်သွားခေါ်တယ်လက်တင်နဲ့ဆူတောင်းပေးတယ်အဲ့ဒီဆူတောင်းတဲ့အထိသူဘာမှတက်သေးဘူးဒါပေမဲ့သူဘာပြောလဲဆိုတော့ခေါင်းဆောင်တယောက်ကိုဝန်ခံပြီးတော့သွားတဲ့ချိန်မှာလေရင်ကွင်းကိုစင်းတာနဲ့ဂျပန်လေရင်ကွင်းစင်းတာနဲ့စတင်လို့သူရဲ့ mind အကုန်ပြောင်းသွားပြီရှိတဲ့ဟာနဲ့စကျွန်တော်ရဲ့အတွေးခေါ်က start where you are with what you have ရှိတဲ့ဟာနဲ့စ restaurant လေးအပေါ်မှာတစ်ထပ်ရှိတယ်အဲ့တစ်ထပ်မှာစတင်တယ်ဘယ်တစ်ယောက်တော့နဲ့စလဲသားတို့7 9ယောက်နဲ့စတယ်ဒါပေမဲ့အခု3နေရာဖြစ်သွားပြီဂျပန်မှာ1နေရာဖြစ်ဖို့မလွယ်ဘူးဒါပေမဲ့3နေရာဖြစ်သွားပြီခုတိုကျိုချီဘာဂူမာဒါသူက one of the pastor ဂျပန်ရဲ့ pastor ထဲ3ယောက်ထဲ1ယောက်ဖြစ်တယ်အခုဒီမှာရောက်ရှိလာတာဖြစ်တယ်ဆရာဆိုဝေတူပြပါတယ်ဂျပန်သွားရင်လည်းသူတမင်ကျွေးပါလိမ့်မယ် Amen welcome good ဆိုတော့ဒီတိုင်းပဲသွားဝန်ခံတယ်လုပ်တယ်ကောင်းကြီးရှိတယ်ကျွန်တော်ဘာကိုအဓိကပြောချင်တယ်လဲဆိုတော့ခေါင်းဆောင်တွေဖျားထားတဲ့ခေါင်းဆောင်တွေဝန်ခံခြင်းကောင်းကြီးရှိပါတယ်သို့တော်ညာလည်းပဲကိုဘသူလဲဆိုတာကိုသိဖို့အရင်ကြီးတယ်အဲ့ဒါကိုမသိထားရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့အထင်ကြီးခြင်းတဲ့လူအရင်ထင်ကြီးအထင်သေးတဲ့သူအရင်အထင်သေးကိုလည်းတခါလေအရင်အထင်ကြီးတဲ့အချိန်လည်းရှိတယ်လို့အရင်အထင်သေးသွားတဲ့အချိန်လည်းရှိပြန်တယ် underestimate ပေါ့နော်ကိုlow self esteem ပေါ့ကိုပြန်ပြီးတော့မှဘာမတတ်နိုင်ဘူးဘာမလုပ်နိုင်ဘူးငါဘာမသိဘူးဆိုတဲ့ဟာမျိုးလှုပ်လိုက်ပြန်ကောတချို့လူကြောင့်သူတို့အကုန်သိတယ်အကုန်တက်တယ်လို့ထင်ပြန်ကောဒါတွေအားလုံးကလှည့်စားခြင်းခံနေရတာဖြစ်တယ်အကုန်လှည့်စားခြင်းခံနေရ First Peter chapter 2 verse 9တစ်ပေခန်းကြီးနှစ်အငယ်9:10မှာကျွန်တော်တို့ခဏလေးကြည့်အောင်တစ်ပေခန်းကြီးနှစ်အငယ်9:10သင်တို့မူကားမောင်မိုက်ထဲမှအံပွေသောအလင်းတော်သို့ခေါ်သွင်းတော်မူသောသူဤဂုဏ်ကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်တယ် very good ခဏလေးရမယ်တင်ကဘာတူလဲတင်ကဘုရားကျောင်းမှာငုတ်တုတ်ထိုင်ရမယ်သူပဲမဟုတ်ဘူးတင်မူကားမောင်မိုက်ထဲကနေအံပွေသောအလင်းတော်သို့ခေါ်သွင်းတော်မူသောသူဤပါလေဂုဏ်ကျေးဇူးများပါဖြစ်လေဟောပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်တယ်ဥပမာကျွန်တော်ပြောပြမယ်တင်ဘသူလဲဆိုတာတင်မသိရင်သူများကတင်ကို label လာတက်လိမ့်မယ်အဲ့ဒီ label တက်ရင်တင်ဖြစ်ချင်းပျောက်သွားတတ်တယ်ဘသူမှတင့်ကိုလာပြီးတော့တင်ကဘသူပါလို့ဘသူမှလာမတက်စေနဲ့ကျွန်တော်ကိုဆရာကတရားဟောကောင်းတဲ့တရားဟောဆရာလို့ကျွန်တော်လာပြောရင်ကျွန်တော်ကျေနပ်မယ်ထင်လားမကျေနပ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒါကtitle တစ်ခုပေးပြီးတော့တနေရာမှာကျွန်တော်ကတ်လိုက်တာကျွန်တော်တရားလဲဟောရင်ဟောမယ်ကျွန်တော်တခြင်းလဲဆိုရင်ဆိုမယ်ကျွန်တော်ရုပ်ရှင်ရိုက်ရင်လည်းရိုက်မယ် I don't know okay ပြီးတော့မှ
အမှုတော်ဆောင်ဆိုတာဒီလိုပုံစံဖြစ်ရမယ်လေကတုံးနဲ့နေရမယ်ကျွန်တော်အဲ့လိုလာတတ်မှတ်လို့မရအောင်ကျွန်တော်လူတစ်ယောက်ရဲ့တတ်မှတ်တဲ့အဲမှာကျွန်တော်သွားနေလိုက်ရင်ဖခင်ကျွန်တော်ဖြစ်စေခြင်းနဲ့ရောက်စေခြင်းနဲ့ level ကိုကျွန်တော်ရောက်အောင်မသွားနိုင်တော့သွားနိုင်တော့တင်တို့ကိုဖခင်ထားထားတဲ့ရွေချက်ကအရန်ကြီးလွန်းတယ်ဖခင်တင်တို့အပေါ်မှာထားတဲ့အကြံအစီကကြီးမားလွန်းအားကြီးတယ်ဒီလေးမဟုတ်ဘူးအဲ့ဒါကိုသူများပြောတဲ့အတိုင်းတင်နေလိုက်ရင်တင်အဲ့ဒီဒေါင်းတနေရာမှာတင်ကတ်သွားပြီးတော့မှအဲ့ဒီနေရာလေးမှာပဲတင်ရက်သွားလိမ့်မယ်မဟုတ်ဘူးလားယေရမိ33ငယ်3မှာပြောလဲငါကိုခေါ်လို့ငါထူးမယ်ကြီးသောအရာဆိုပြောချင်တာဖခင်ကျွန်တော်တို့ပြင်ဆင်ထားတဲ့အရာကြီးอ่ะအကြီးအဲ့ဒါကိုနားလည်အောင်ပြောပြမယ်ဖခင်တို့အတွက်ပြင်ဆင်ထားတဲ့အရာကတိတ်ကြီးလွန်းတာကိုတင်နဲ့ဖခင်နဲ့ပဲသိရမယ်ကိစ္စသူများပြောလို့တင်သိရတယ်ဆိုတော့အဓိပ္ပာယ်မရှိဘူးတိကောခဏကြီးနဲ့အငယ်ကိုမြန်သွားမယ်မြန်လေးသွားရအောင်ကျမ်းစာလာသည်နှင့်အညီဘုရားသခင်ချစ်တော်သူတို့အဖို့လုံးမှာဘုရားသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးနဲ့ဒါကြောင့်သူများတင့်ကိုလာပြောတဲ့ဟာကအလိမ်ကြီးဘယ်သူမှတော့မသိနိုင်တဲ့ကိစ္စလူမျက်စိနဲ့မမြင်သေးဘူးနားနဲ့မကြားသေးဘူးစိတ်နှလုံးနဲ့တော့မကြံစည်ရသေးတဲ့ကိစ္စကြီးကဘုရားသခင်ကတင့်အတွက်ပြင်ဆင်ထားပြီးသားကိုဟိုလူကဒီလိုလာပြောဒီလူကဒီလိုလာပြောလို့သင်စိတ်ရိုင်သွားကြအကြောင်းမရှိဘူး no သူတို့ဘာပဲပြော no အဲ့ဒီချက်ကြီးမားသောအရာဘုရားငါ့အတွက်ပြင်ဆင်ထားပြီးသားတိတ်ကြီးလုံးနဲ့အခုတင်လုံနေတဲ့အရာတိတ်ခဲလေးပဲရှိသေးတယ်ဒါဆိုဆရာကျမရဲ့ဘွားကျွန်တော်ဘွားဘာလို့ဒီလောက်ပဲဖြစ်နေရတာလဲ no အဆပဲရှိသေးလို့ကျမ်းစာလာသည်နဲ့ညီဖျားသခင်ချစ်တော်သူတို့ဖို့လုံကဖျားခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိနဲ့မမြင်လူမျက်စိနဲ့မမြင်ဘယ်သူမှမမြင်နိုင်သေးတဲ့အရာရှိနေတယ်ဘယ်သူမှမကြားနိုင်သေးတဲ့အရာဘယ်သူမှစိတ်ကူးနဲ့တော့မစင်စားဟာတင်ခုလုံနေတဲ့အရာတွေအားလုံးကတင်ခုမြင်နေရတယ်မလားโอเคတင်အခုဆက်ပြီးတော့ဖျားခင်ပြင်ဆင်ထားတဲ့အရာမြင်ရမယ့်အရာကမမြင်ရသေးတဲ့အရာကဘယ်သူမှမသိနိုင်သေးတဲ့အရာကတိတ်ကြီးမားလွန်းတယ်ဝါအကြီးတွေလာတော့မယ်အကြီးတွေလာတော့မယ်တင်အိမ်မက်တောင်မမတ်နိုင်တဲ့တင်စင်းတော်မစင်းစားနိုင်တဲ့တင် likeတင်ဘယ်လိုမျိုးပုံဖော်ရမှန်းတော့မသိနိုင်လောက်တဲ့ကြီးမားတဲ့မင်္ဂလာကြီးကိုဘုရားပြင်ဆင်ထားပြီးသားဖြစ်နေတယ်ကျွန်တော်ပြောပြမယ်ကျွန်တော်2021မှာထိုင်းနိုင်ငံကိုပြန်သွားတဲ့အချိန်တော့ကျွန်တော်ရဲ့လက်ထဲမှာပတ်စံကဒေါ်လာ$1,500နဲ့ကျွန်တော်ရောက်သွားတာဒါပေမဲ့အခုကျွန်တော်စောက်ထားတဲ့အဆောက်အဦတွေကျွန်တော်ဝယ်ထားတဲ့ဟာတွေအားလုံးကပြန်ပေါင်းရင်တန်း100လဲဝယ်လို့မရတော့ဘူးAmerican နဲ့ဆိုရင်10တန်းကျော်နဲ့ကျွန်တော်အဲ့ဒီဟာတွေပြန်ဆောက်လို့မရတော့ဘူး more than 10 million ကင်သွားအဲ့ဒါတွေအားလုံးကျွန်တော် cash နဲ့အကုန်ရှင်းခဲ့တာဒါကြောင့်ဘာအားပေးရှင်လဲဆိုတဲ့အခါမှာ
ယားက Kairos moment ဆိုတာရောက်လာရင်အဲ့ဒီ Kairos moment ရောက်လာကြောက်စရာအရန်ကောင်းတယ်အဲ့ဒီ Kairos moment ကြီးရောက်လာပြီးဆိုရင်တင်စဉ်းစားဖို့အချိန်တော့မရှိတော့ဘူး just do it just do it စဉ်းစားဖို့အချိန်တော့မရှိတော့ just do it just do it ပြီးတော့မှဖယားကအလုတ်လို့ရင်ဘယ်တော့ခါမှဒီလိုအလုတ်လို့တဲ့ဖယားမပြောင်းပြန်လှန်ပြတဲ့ဖယားဒီနေ့တိုးကြောင်တာနောက်နေ့ဘိုးချုပ်နောက်နေ့ဘရင်ဖြတ်တဲ့ခုဖယားပြင်ဆင်ပေးတဲ့ဖယားဖယားကအလုတ်လို့ရင်အယမ်းမြန်တယ်ဖယားကလုတ်ပြီးဆို changes လုပ်တာအယမ်းမြန်တယ်ဖယားဖြစ်တယ် hallelujah hallelujah အဲ့ဖယားကကြီးမားသောအမှုကိုသင်၌ပြုချင်တယ်သင်လုပ်ရမယ့်အရာရှိတယ်သင်ရဲ့အနာဂတ်ကိုဖယားကပြောင်းချင်တယ်သင်ရဲ့ mind ကိုပြောင်းရမယ် God will change your future but you have to change your mind ဖယားကသင်ရဲ့အနာဂတ်တစ်ခုလုံးကိုကြီးမားစွာပြောင်းလဲပြစ်မယ်သင်အိမ်မက်တော်မမတ်နိုင်တဲ့အနာဂတ်ကြီးကိုဘုရားခင်အောဘွယ်လုပ်မယ်ဒါပေမဲ့သင်ဘက်ကလုံးမအရာက change your mind ဘယ်လိုသင်ရဲ့ mind ကို change ရမှာလဲကိုရောတက်နိုင်တယ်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 ဒါလေးပဲသူများပြောလိမ့်မယ်မဖြစ်နိုင်တင်းဆိုရမယ်ရလဲပါလိမ့်လေကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်တင်းဆိုနေတဲ့အချိန်မှာပဲလင်းတင်းဘေးနာမှာဆက်ဆိုHallelujah ဘေးနားမှာရှိတဲ့သူတွေမှာရှောက်မလုံးနဲ့လက်ခဘာတွေရှောက်ပြောနေဒီလောကမှာဒီလိုချင်းနေဘာညာမျိုးစုံချင်းနေမျိုးစုံလာပြောလိုက်မယ်တင်းဆက်ဆိုမှာပါလေကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်အတိတ်တော်ရတယ်လာတော့မယ်တင်းဝန်ခံရမှာကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်ရှာသာရပါစီထေယာကပါစဝန်ခံမှာကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ် Hallelujah စပ်တော်ဝန်ခံသမှာကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ် million နဲ့ချီတဲ့ project တွေAmerica မှာ million နဲ့ရှိတဲ့ project တွေ Hallelujah Hallelujah property တွေကျွန်တော်တို့ cash နဲ့ million နဲ့ရှိတဲ့ cash နဲ့ဝင်နေမဖြစ်နိုင်ဘူးလားမပြောနဲ့တက်နိုင်တယ်ပြောကိုရောတက်နိုင်တယ် Hallelujah except from Mama Jackie မှာကိုပိုင် building ကိုရောတက်နိုင်တယ် worship school Jesus worship schoolနိုင်ငံတကာလာတက်လဲ worship school property million နဲ့ရှိ hey ကျွန်တော်မြင်တာပြောမယ်နော်ကိုမြင်တာပြောမယ်နော် 10.6 million နဲ့ compound နဲ့ building အဲ့ဒါဟာက worship school တွေဖျားပေးလိမ့်မယ် Amen receive it in Jesus mighty name hallelujahအဲ့ဒါ worship school တင်းတာဖျားရှင်ပြင်ဆင်ပေးလိမ့်မယ်ကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ်ကိုရောတက် Kansas မှာ training center more than 24 million dollars hallelujah more than 24 million dollars building property hallelujah ဘုရားခင်တင်ကိုပေးပြီးဖြစ်တယ် I don't know ဘုရားခင်ပြောတာ24 millions hallelujah training center hallelujah worship school wow ဘုရားရှင်အောင်ပဲလုံးဝဘုရားရှင်ဖြစ်တယ်လူတွေပြောနေမှာအချင်းတွေကောင်းမှာဘာအချင်းတွေကောင်းမကောင်းကိုရောတက်နိုင်တယ်ကိုရောတက်နိုင်တယ် hallelujah ကိုရောတက်နိုင်တယ် This is my education ကိုရောတက်နိုင်တယ်ပညာရေးအတွက်စိတ်ပူတဲ့သူတွေတင်အောင်ပဲဘုရားရှင်တော့ကိုရောတက်နိုင်တယ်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 အမှုတဲ့ကိုရောတက်နိုင်တယ်2025မှာကိုပိုင်ဝင်ဖို့ခက်ခဲတဲ့သူတွေ2025မှာ interest ဟလာအရင်ပြည့်နေတယ်လို့ပြောတဲ့သူတွေ2026
ထောင်နဲ့ဆင်းမှာအိမ်ရပြီပြောယေရှုနာမနဲ့ကျင်းကြကိုတော်တတ်နိုင်တယ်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 အတွေ့ခေါ်ထဲမှာမယုံသင်ကဖြစ်တဲ့ဟာတွေအလုံးဖယ်ရှားရအောင်ဖယ်ရှားကိုတော်တတ်နိုင်ချင်းချုံမိုင်းကိုတော်တတ်နိုင်တယ်ကိုတော်တတ်နိုင်တယ်ကိုတော်တတ်အဖေနိုင်ဆိုရရတယ်ကိုတော်တတ်နိုင်တယ်ကဲဆာယောဂါမျိုးရိုးကနေတရားနဲ့စပြီးတော့ကိုယ်အဲ့ဒီကဲဆာတွေလုံးဝပြပြကိုတော်တတ်နိုင်တယ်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 ပြန်ဝခိုင်းရကိုပြန်ဝခိုင်းရကိုတော်တတ်နိုင်တယ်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 လူတွေတောင်းမှချက်စီပြန်တယ်လူတွေတောင်းပါချက်စီတဲ့ပြတ်တဲ့အလုံးထူးခြားစွာမြူရှင်နာတဆွမ်းသောတခေပယာလူတွေစဉ်းစားမျောလင်းပြတ်တဲ့တော်လူပြီးအမြဲတမ်းလုံးသူတဆွမ်းနိုင်တာကိုတော်ပါတင်ပြောလိမ့်မယ်ကျွန်တော်ဒီနေ့အားပေးရှင်တာတင်ထားတဲ့အားလုံးခံစားခွင့်ဖျားပေးထားတဲ့ကြပြီတကယ်ကြီးကိုမောင်းမှာတော့အဲ့ဒီအရာတွေကိုတင့်ကိုဖျားခံစားခွင့်ပေးထားတာကြပြီကြပြီဖြစ်ရတာနဲ့ဘာလို့မရတာလဲဂလာတိခန်းကြီးလေးငယ်တက်မှာအမွေခံမိဒီကဥစ္စာရှိသမျှကိုပိုင်ထိုက်တော်သူဖြစ်တော်လဲအရွယ်မရောက်မီကာလပတ်လုံးအစေပါကျွန်းနဲ့တူတယ်အစေပါကျွန်းနဲ့တူတယ်ဆိုဖယားကပေးထားပြီးသားတင်ရအမွေခံဘေးနားမှာရှိတဲ့သူလက်စွဲနဲ့ဆိုပြောရအောင်တို့ကဖယားရဲ့အမွေခံဖြစ်တယ်ဟာလေလုယာတင်ရဖယားရဲ့အမွေခံဖြစ်တယ်လောကရဲ့အမွေမို့ဖယားရဲ့အမွေနဲ့အသက်ရှင်ရတဲ့သူတွေဟာလေလုယာဒါကြောင့်သူများပြောတယ်ဆရာဒေးဗစ်လာတော့ကျွယ်ဝပါလေကျမ်းမာချမ်းသာတရားကိုဟောတယ်အဲ့ထက်တော့ပိုဟောတင်တယ်တဲ့ဘာဖြစ်လို့လဲဆိုတော့လောကသားရဲ့ကျွယ်ဝခြင်းနဲ့တို့တွေတွားနေတာမဟုတ်ဖယားရဲ့ကျွယ်ဝခြင်းနဲ့တွားတဲ့သူတွေHallelujah Hallelujah ဖယားရဲ့ကြွယ်ဝခြင်းနဲ့တွားတဲ့သူတွေကျမ်းစာဘာပြောလဲဆိုတော့သင်တို့ဒီကောင်းကင်မြေကြီးကိုဖန်ဆင်းသောထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ကြ၏ Hallelujah သင်တို့ဒီကောင်းကင်မြေကြီးကိုဖန်ဆင်းသောထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ကြ၏ Hallelujahကောင်းကင်ကထာဝရဘုရားကောင်းကင်မြေကြီးကလူသားတို့အားပေးတော်မူတယ်ကျွန်တော်တို့မှမကြွယ်ဝရင်ဘယ်သူကြွယ်ဝမှာလဲမဟုတ်မနားမလဲမှာဆိုလို့ပြပဲကျွန်တော်တို့မှမကြွယ်ဝရင်ဘယ်သူကြွယ်ဝမှာလဲကျွန်တော်အပေးနိုင်ဆုံးသူတွေဖြစ်ရမယ်လေဟာလေလုယာဟာလေလုယာညာဘာကြောင့်ဆိုအခုနကျမ်းပိုက်လေးပြန်ကြည့်အမွေခံမိဒီကဥစ္စာရှိသမျှကိုပိုင်ထိုက်တော်သူဖြစ်တော်လဲအရွယ်မရောက်မီကာလပတ်လုံးဒါဆိုအရွယ်မရောက်မီဆိုတာဘာလဲအဓိပ္ပာယ်ကဘာလဲအရွယ်မရောက်မီဆိုတာဘာလဲအရွယ်ဆိုတာကဒီအသက်အရွယ်ကိုပြောတာမဟုတ်ဘဲနဲ့အတိညာတိုးတက်ခြင်းနဲ့မတိုးတက်ခြင်းကွာသွားတာဘာကိုတည်တာလဲတဲ့ Ye shall know the truth.The truth will set you free. If you don't know the truth,
တင်တမာတရားကိုမသိမချင်းတင်အရွယ်မရောက်သေးဘူးအရွယ်မရောက်ဘူးဆိုတာဘာလဲဆိုတော့တမာတရားကိုမသိတော့ကြောင့်အရွယ်မရောက်တာတမာတရားကိုသိတဲ့နေ့ဟာအမွေခံမဲ့မဟုတ်တော့ဘူးအမွေကိုလက်ခံရရှိတဲ့နေ့ဖြစ်ရတဲ့ခွင့်ဖျားပြင်ဆင်ပေးလိုက်ပြီအာမင်ငါတို့အမွေခံဆိုပြီးတော့မှဘယ်မှာလဲအမွေဆိုခဏကျွန်တော်လည်းမသိဘူးဆိုတော့အထာမဟုတ်ဘူးအမွေခံမဲ့မို့အမွေရပြီသားဟာလေလုယာဟာလေလုယာဆိုတော့အရွယ်မရောက်မီကာလပတ်လုံးအစေပါကျွန်နဲ့တူတယ်ဆိုတော့အရွယ်မရောက်ဘူးဆိုတာပါလဲတမန်တရားကိုမသိတာတမန်တရားမသိတော့ပါလဲအမွေခံတော့ဖြစ်တယ်ကျွန်လိုပဲသက်ရှင်နေရတယ်အမွေခံတော့ဖြစ်တယ်ကျွန်လိုပဲအသက်ရှင်နေရတယ်ခရိယန်တွေအများကြီးအမွေခံလားအမွေခံဒါပေမဲ့ဘာဖြစ်လဲသူများအားကြနေရတယ်no သူများအားကြမဲ့ဖွဲ့မဟုတ်သူများကကိုယ်ပြန်အားကြတဲ့ဖွဲ့ရှင်းလေးပဲတို့သူများပြောနေတယ်ဆိုတာရှင်းလေးပြောပြမယ်ရှင်းလေးပဲအားကြရင်နဲ့မနာလိုစိတ်တွေထိုးဖြစ်သွားတာဒါပဲတကယ်တော့အတွင်းစိတ်ထဲမှာအားကြနေတာအတွင်းစိတ်မှာကြိတ်ပြီးတော့အားကြနေတာရှင်းလေးပဲလုံးသမျှမှာအောင်မြင်နေတယ်လေအဲ့ဒါရှာအယံဘလို့အောင်မြင်ဘာ secret မှမရှိဘူးဘာ secret မှမရှိဘူးတဲ့ဘာလဲအဲ့ချင်းသဘောရှိပါတော့ဟာလိုက်အင်္ဂလိပ်လိုနည်းနည်းမေးသွားIt is no secret what God can do အဲ့ချင်းရှိမလားအဲ့ချင်းရတဲ့သူချက်လေးဘာတူလဲဘာလဲတို့အသက်40ကျော်ဖွဲ့တယ်အသက်40အဖွဲဆိုဆရာစောသူမပါလို့ဘာလို့ It is no secret what God can do hey ဖယားသခင်လုံးမဲ့အရာမှာလေ secret ဆိုတာမရှိပါဘူးဒီမကြီးကိုမောင်မလို့ဒီမကျွန်တော်ပြောပြမယ်အမေရိကမှာရောက်ပြီးတော့မှအမွေမခံရရင်အမွေမရရင်တို့ကောင်းငင်ပုံမဲ့သွားလိုက်တော့ဟိုတက်เสียနေရမရှိတော့ဘူးโอเคမြန်မာပြည်ကတော့မျောလင့်စရာပါဆိုမြန်မာပြည်ကနေအမေရိကရောက်အမေရိကရောက်လို့လေဘာမထူးဆိုရင်ကောင်းကင်ဘုံပဲတက်လိုက်တော့မတက်နိုင်တော့ဆိုတော့မို့အလိုတော်ကကောင်းကင်ဘုံမှာပြည့်စုံကြတယ်မြေကြီးမှာပြည့်စုံဖို့ဘုရားကအလိုတော်ရှိတာရှင်းလေးပဲအမေရိကရောက်ပြီးတော့မှဘာမထူးအလုတ်ကျန်းတဲ့ထောင်တန်းဘယ်နှစ်လဲမသိသွားနေတဲ့ပုံစံမျိုးအိမ်တော့ပိုင်လားပိုင်တယ်ဒါပေမဲ့အိမ်တကယ်ပိုင်လားဆိုတော့မပိုင်သေးဘူးအနှစ်40သွားနေရတဲ့ဖွဲ့တွေ30သွားနေရတဲ့ဖွဲ့တွေ20သွားနေတဲ့ဖွဲ့တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ပြောပြမယ် secret မဟုတ်တဲ့ secret အလေ secret မဟုတ်တဲ့ secret ကျွန်တော်ပဲပြောလိုက်တော့မယ်ညီကိုမောင်မတော့ရှင်းလေးပဲကျွန်တော်ပြောပြမယ်တမာတရားကိုတည်သွားတဲ့နေ့ဟာအမွေခံအဆင့်ပဲမဟုတ်တော့ဘူးအမွေရတဲ့အတ္တတာဖြစ်သွားပြီဒါဆိုတမာတရားဆိုတာဘာလဲထပ်ပြောမယ်တမာတရားဆိုတာဘာလဲကိုစ조사လုပ်နေတာတမာတရားမဟုတ်ကိုတော့လှုပ်ပေးတာကိုသဘောပေါက်သွားတဲ့သူကတမာတရားကိုသိသွားတာဒါပဲငါတို့စ조사လုပ်နေတာမဟုတ်ဘူးယောဟန်ခန်းကြီး1ငယ်16ခဏလေးကြည့်အောင်ကျွန်တော်တို့ကြောက်ပြပြမယ်အမှုတော်ဆောင်တွေအစပင်ပန်းနေတဲ့ဟာတွေအမှုတော်ဆောင်တွေကခရိယာန်တွေကပင်ပန်းတဲ့လွတ်ချင်တယ်ဆိုရင်တမာတရားသိရင်လွတ်တယ် Ye shall know the truth will make you freeလုံးဝလွတ်မြောက်မယ်ကြီးထိုသူဤပြည့်စုံခြင်းပါလေယေရှုတပါး၌ထပ်ဆင့်၍ယေရှုတပါးငါတို့ရှိမြတ်ခံရပြီဘာသာတင်ပေးလိုက်တာမင်းတို့ပြည့်စုံတဲ့နေ့မှာမင်းတို့အကောင်းဆုံးအသက်ရှင်ပြီးဖယားသခင်ရဲ့နှလုံးသားနဲ့တွေ့သွားတဲ့နေ့မှာမင်းကိုဖယားချီးမြှောက်မယ် wrong no
တင်းရဲ့ပြည့်စုံခြင်းအပေါ်မှာဖခင်တင်းကိုချီးမြှောက်တာမဟုတ်ဘူးယေရှုရဲ့ပြည့်စုံခြင်းထဲမှာတင်းရှိတယ်ဆိုတာသိတော်တဲ့နေ့ဟာတင်းကိုဖခင်ချီးမြှောက်တဲ့နေ့ပဲမရမဆိုလို့ပြန်ပြောမယ်မရမဆိုလို့ပြန်ပြောမယ်ဘယ်သူရဲ့ပြည့်စုံခြင်းကတို့အတွက်မင်္ဂလာဖြစ်တာလဲထိုးသူဆိုတဲ့ယေရှုရဲ့ပြည့်စုံခြင်းကငါရဲ့ပြည့်စုံခြင်းလို့တင်တဘောပေါက်သွားတဲ့နေ့ဟာယေရှုတပါးပဲမဟုတ်ထပ်ဆင့်မတော့ယေရှုတပါးနေ့တိုင်းခံစားတဲ့ခွန်ဘုရားပြင်ဆင်တယ်ဒါဆိုတင်ပြောလိုက်မယ်ကျွန်တော်အကောင်းဆုံးဆက်ကမယ်ဆရာကျွန်တော်အကောင်းဆုံးဆက်ကမယ် noတင်ကိုနေ့ရက်စင်တိုင်းမှာလူတစ်ဖြစ်အောင်ဒီနေ့ရတလောက်နေ့ရက်စင်တိုင်းမှာတိုးတက်ပြောင်းလဲခြင်းအတ္တဖြစ်သွားလှုပ်ဆောင်ပေးတာကအထက်ရတကိုးတော်ဖြစ်တယ်ခဏလေးကြည့်အောင်နှစ်ကောခန်းကြီး9အငယ်19ကိုသွားမယ်နှစ်ကောခန်းကြီး9အငယ်19ကြည့်အောင်လူမီဒီကခရစ်တော်၌ရှိလင်မှတ်တာတင်ဖတ်တာဘလိုင်းခရစ်တော်ရဲ့အပြင်ကနေကြိုးစားတာမို့တင်ကခရစ်တော်ထဲမှာရှိလိုက်တာနဲ့ခရစ်တော်အပြင်ကနေတင်ကကြိုးစားနေဆိုအဲ့ဒါဘာသာရေးသမားတင်ခရစ်တော်ထဲမှာရှိတဲ့နေရာနဲ့ဆိုဘာမှကြိုးစားစရာမလိုခရစ်တော်ကပဲကျွန်တော်ထဲကနေလှုပ်ဆောင်ပေးနေတာဟာလေလုယာမကြီးလူမီဒီကခရစ်တော်၌ရှိတဲ့အခါမှာဘာဖြစ်လဲအသစ်ဟာလေလုယာအသစ်တော်တည့်ရတဲ့တစ်တာမို့နေ့ရက်စင်တိုင်းမှာအသစ်တော်အသက်တော်ဖျားပြင်ဆင်ထားတာလူမီဒီကခရစ်တော်၌ရှိလင်အသစ်တင်ဘသူ၌ရှိနေလဲခုတင်ဘသူ၌ရှိနေလဲငါခရစ်တော်၌ရှိတယ်ဆိုတာတင်သိဖို့ပဲအရေးကြီးတယ် that's it ခရစ်တော်၌ရှိတဲ့ခါမှာဘာဖြစ်လဲအသစ်ပြုပြင်တော့ဟောင်းသောရာတို့ဒီပြောင်းလဲရေးစခရစ်ဆက်ရှိကိုတော့ထိုတို့ဖြစ်တော့အသစ်ဖြစ်ခွင့်ရတာထိုတို့ဖြစ်တော့တင်စ조사လို့ဖြစ်တာမို့ဖယားသခင်တကိုးတော်အားဖြင့်ဖြစ်ကြ၏ဖယားရဲ့တကိုးတော်ကနေရစင်တိုင်းမှာတင်းရဲ့တတ်တော်အသစ်ဖြစ်လာလှုပ်ဆောင်ပေးတာတင်းစ조사ပြီးတင်းအောင်လုပ်တာမဟုတ်ဖယားကထဲကနေစ조사ပေးတာဖိလိပ္ပိခန်းကြီးနဲ့ငယ်73ကြည့်အောင်ဖိလိပ္ပိခန်းကြီးနဲ့ငယ်73ထပ်တော့ရအကြောင်းမူကားတင်တို့ဒီအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းတင်တို့အထဲ၌ဘာအဖြစ်စေရနာတော်အဖြစ်ပြုပြင်တော်မူသောသူဟာဘုရားသခင်ပဲဒီတင်လုံးဝစိတ်ချမှာနေ့ရက်စင်တိုင်းပြုပြင်ပေးနေတာဘုရားနေ့ရက်စင်တိုင်းမှာတကိုးတော်ကနေရက်စင်တိုင်းမှာပြုပြင်ပေးနေတာအဲ့တကိုးတော်ဘာတကိုးတော်လဲဘလောက်ကြီးမားတဲ့တကိုးတော်လဲတင်သိသွားရင်တင်ဘာတူလဲဆိုတာတင်သိသွားလိမ့်မယ်အေဖတ်အခန်းကြီး1ငယ်20အထက်နဲ့ပြုငါတို့စ조사ပြီးစ조사ချင်းခရိယာအဖွဲ့ဆိုပေါ်ရှိလိုက်တယ် come on ဘာစ조사ကြမှာအထက်ကနေကျင့်ပေးနေတာစ조사ပေးနေတာအသစ်ပြုပြင်ပေးနေတာဘုရားထိုတကိုးတော်ကခရစ်တော်ကိုသေခြင်းမှထမြောက်စေ၍ခရစ်တော်၌ပြုပြင်သောမဟာတကိုးအာနုဘောအရှိန်ကဲ့သို့ဖြစ်တယ်အဲ့တကိုးကတို့ထဲကနေစ조사ပေးနေတိုင်းနနတ်တိုင်းမှာဂုဏအသစ်ကိုပေးတယ်ဆိုတော့အဲ့ဒီဟာနနတ်တိုင်းမှာတကိုးတော်ကကျွန်တော်ထဲနဲ့ပြုပြင်ပေးနေတာကျွန်တော်စ조사နာမဟုတ်ဘူးဟာလေလုယာတကိုးတော်ကခရစ်တော်ကိုသေခြင်းမှာဘာဖြစ်လဲထမြောက်စေ၍ခရစ်တော်၌ပြုပြင်သောမဟာတကိုးခရစ်တော်၌ပြုပြင်တဲ့တကိုးတော်ကဘယ်ထဲမှာပြုပြင်တာလဲတို့အထဲမှာနေတိုင်းပြုပြင်ပေးတာအဲ့ဒါဘာလို့ဖို့လို့လဲစိတ်ချဖို့လို့တာစ조사ဖို့လို့တာမဟုတ်စိတ်ချဖို့လို့တာကိုတော်လှုပ်ဆောင်ပေးခဲ့တယ်လှုပ်ဆောင်ပေးနေတယ်လှုပ်ဆောင်ပေးဦးမယ်ဆိုတဲ့ဘာလဲစိတ်ချမှုရှိတဲ့အပေါ်မှာတင်ဘသူနဲ့ရှိလဲခရစ်တော်၌ရှိတယ်ဆိုတာတင်သိရင်ခရစ်တော်ကလှုပ်ဆောင်သွားပေးလိမ့်မယ်ကိုတော်တတ်နိုင်တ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 ယ်ယောခါယာကိုတော်တတ်နိုင်တယ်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 ဟာလေလုယာရာမေနာကတဲ့ကိုတော်တတ်နိုင်တယ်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 
Revive America, the job, baby. He gets out of things and I'm going to be on it. I'm going to stand in the sky. Mama, pay out of your Macacano, the next Saroma. But he didn't start with Roma. They own on them a mean and a yard alone. Saturday, you know. Oh, no, you know me out. Nalone, you want to. Oh, no, you know me. Oh, no, Sodaga. Since all over yard and alone Sodaga, low one limit machine, Yojishima limit Halomia, Yojishima limit machine. Oh, no, Gabia Peshara, Yoji Dajo, Gonyang, Amira Bunes or a Payana Dwachi, Yan and Dwalomeo. Yojishina Dwara. Yojishina Dwara. Asia General Agonzo, Machi, Agonzo, Palau Lolo, Machi. Payakan Lome Yagan, I don't Sangama Lome Yaga Balede. Yoan Kanyinga. Yoan Kanyi Shao, sorry. Yoan Kanyi Shao. Ngan and Sajia. So no ye let Josame. Josalomeo. The message time Pia Lobby. Say time Pia Lobby. Told to ye piece on Chemale. Jesus one and testing the Jesus rock amen. That's what 2 pieces on Nanarokan and a Basan Lule. So I know about 2 and a sign now. Told to eat piece of Chemale. Jesus the one and testing bro. Jesus about Naro. Shidmia. Kayad. Told to eat. Piece of Chemale. Jesus the one and testing bro. Jesus about Naro. Shidmia. Kayad. Oh, that's what 2 pieces on Nane. Naga. Jesus Kansan and Basan Lule. Dio Kanji lay and lay Babiole. Dio Kanji lay and hey, might the long time no children. Diallo Papi Jamile. Dio Kanji lay Chitaro. They know the Genova Paladum. Chitaro. They know the Payadkine Sasai Jai. Come on. Chitaro. They know the Payadkine Sasai Jai. Totu Rogole, Anjabi, a Jamuga, the Nobana, Shiro do the Logabana, Shiro do Daye, Shiro, Babylon, Hallelujah. Totu ye Bizo Shia. Naru to Jesus, the one that tells you Jesus was Kanzara. Pasong Naru do not sign it. Oh, Payang, Aru Beso, you know, Josabo. The man Nico can you take in Nasatima Babiole? Nico can you take in Nasatima Babiole? They know Nado crit on a TZ. They know Nado crit on a TZ. Pay they don't do Muga. Hayada came, Chitty. My English Tida Luma Bureau. Now it is God who make both us and you stand firm in Christ, in Christ, in Christ, in Christ. Crito tema, do something tell the near the sorrow. Do a bit hallelujah, hallelujah. Do pay a value in Christ to the near sorrow. He anointed us, so we are anointed. Anointed people are
တော်ကိုရတဲ့နေ့ကနေစပြီးတော့မှခရစ်တော်ကငါရဲ့ရှင်ဖြစ်တယ်လို့ဝန်ခံတဲ့နေ့ကနေစပြီးတော့ဖခင်ကတင့်ကိုဘယ်နဲ့ထည့်လိုက်လဲခရစ်တော်အထဲမှာထည့်လိုက်တယ်အဲ့ဒီနေ့စပြီးတော့ဖခင်ဘာလို့ခေါ်လဲ You are anointed because he anoints youတို့ရေးလေချီးမြှောက်ခံတဲ့ခြားကြောင့်မို့ခရစ်တော်ဖြစ်တဲ့တိုင်တို့ကဖြစ်နေလို့ခရစ်မဟုတ်ဘူးလေကိုယ်ငွေငွေရောင်းမှဖြစ်မှာတဲ့တိယောအခန်းကြီးလေးအငယ်19 First John chapter 4 verse 17 First John chapter 4 verse 17ချစ်ချင်းမနာနေပြည့်စုံတော်မြတ်တရားဆောင်အချောင်းမူကငါတို့ဒီကိုရောဤနီးတူကိုရောဤနီးတူဤလောကနဲ့ဖြစ်တယ်ခမချစ်ပြောစကားရဲ့ In this world we are like Jesus ကောင်းကင်နိုင်ငံရောက်မှဖြစ်တာမို့ In this world we are like Jesus. You know why? Because we are in Christ. Hallelujah. That's what I'm feeling. That's what I'm feeling. Christo ye omniscient. Do ye omniscient. Christo ye watching. Do ye watching. Hallelujah. Now 1 Corinthians chapter 15 verse 57 my idea. Please go to 1 Corinthians chapter 15 verse 57. Hallelujah. But thanks be to God. He gives us the victory. Amen. Not a victory, the victory. Through our Lord Jesus Christ. All we have to do is just give thanks to God. That's what we have to do. They are omniscient for you like this. တင်ပြောတဲ့စကားတိုင်းမှာအောင်မြင်ရှိတယ်။တင်နင်းတဲ့နေရာတိုင်းမှာအောင်မြင်ရှိတယ်။တင်သွားတဲ့နေရာတိုင်းမှာအောင်မြင်ရှိတယ်။အောင်မြင်ရှင်းတော့ကိုတင်လိုက်ရမှာအောင်မြင်ရှင်းကတင်တော့ကိုပြန်လိုက်နေရတာ။ Hallelujah. Hallelujah. အောင်မြင်ရှင်းတော့ကိုတင်လိုက်ရမှာထဲမှာတင်မပါဘူး။အောင်မြင်ရှင်းကတင်တော့ကိုပြန်လိုက်ရမှာ။ဒါအောင်မြင်ရှင်းတော့ကိုလိုက်တဲ့သူဒီနေ့ဆက်ပြီးရပ်လိုက်။ကျွေးဝချင်းတော့လိုက်တဲ့သူရပ်လိုက်။ The Bible said goodness and mercy shall follow me all my life. The Bible doesn't say that in 2025. He said all the days of my life. That's it. That's it. That's it. Come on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 . We don't have to follow after blessing, but all goodness and mercy shall follow you all the days of your life. Hallelujah. Hallelujah. Amen. All we have to do is just give thanks to God. Amen. The Bible said, but thanks be to God. He gave us what? The victory through our Lord Jesus Christ. Penia sabi do madoa. Ya bai kwe go shi dwa le. Yeshu yare nere sabramadoa. We are qualified to receive everything through our Lord Jesus Christ. That's why Philippians chapter 4 verse 19. Philippians chapter 4 verse 19 said, what? My God shall supply all your needs according to his what? Riches and glory through our Lord Jesus Christ. Hallelujah. I don't know what version is that. And my God will meet all your needs. Amen. Not some of your needs. The Bible says all. Can you say all? All. Yeah. All your needs according to the what? The riches of his glory in Christ Jesus. ဘုရားကကျွန်တော်ကောင်းချီးပေးပါပေးစရာမလိုဘူးညီကိုမောင်မတို့တင်သိနေရမယ့်အရာချက်ပဲရှိတယ်ခရစ်တော်အားဖြင့်ခရစ်တော်အားဖြင့်
ငါဒီဆုံးနေတယ်နေတိုင်းဝန်ခံခရစ်တော်တင်းရဲ့ဆုံးအခုချိန်မှာတင်းရဲ့ဆုံးနေတာမဟုတ်ဆုံးပြတ်တတ်နေတဲ့ဘဝဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဒီနေ့ဆောက်တော့ပါလို့ခရစ်တော်အားဖြင့်ငါဒီဆုံးနေတဲ့ခရစ်တော်ဖြင့်ငါဒီချွေဝါတယ်ခရစ်တော်ဖြင့်ငါဒီဖျားဘုံထင်ရှားတယ်ခရစ်တော်ဖြင့်ငါဒီတတ်ရှိတော်ဖြစ်တယ်ခရစ်တော်ဖြင့်ငါဒီချင်းမြောက်ခံမဲ့ဖြစ်တယ်နေတိုင်းဝန်ခံကြွေးကြော်စားပါကြီးမားသောမင်္ဂလာတွေတင်းထဲမှာဝင်ရောက်လာလိမ့်မယ်လက်ရှိချင်းနဲ့တင်းကိုမလဲစားစေနဲ့လက်ရှိချင်းနဲ့တင်းကိုမလဲစားစေနဲ့လက်ရှိချင်းနဲ့တင်းကိုမလဲစားစေနဲ့လက်ရှိချင်းတွေကတင်းကိုပြောင်းပြန်လှန်ဖြစ်သွားအောင်ဖြစ်စေခြင်းနဲ့ဆိုရင်တင်းဝန်ခံခြင်းမှန်ပါစေဘသူအဖြစ်လဲယေရှုအဖြစ်တမန်တရားကိုတိသွားတဲ့လူကလက်ရှိအခြေအနေလှည့်စားတာ तू လက်မခံတော့ तू ဘာပြောလဲဆိုတော့ no လက်ရှိအခြေအနေတင်းကိုပြောလိုက်မယ်မင်းကကောင်းလဲကောင်းမဟုတ်ဘူး yeah ယေရှုအဖြစ်ငါဒီကောင်းတော့ तू ဖြစ်တယ်Hallelujah. Me at the guest so better. Yeshua being ngadi tinte do the fide. Ngadi titan do the fide. Ne Sunday walk and yogi shine walk and yogi shine walk and let she chain you the yogi shine walk and the line. The chin the alo byaung le yaung phaya be lop pe twa lai mai. A lo shi si chin ka la gaung. A chin chin si chin ka la gaung. Di no 10 nai sidana do a phin pyu pyin do bu do tu ka phaya khin pe di phaya be pyu pyin twa lai. Tin ba ta josa pyu pyin ne tin a apart from Jesus ဖြစ်နေတယ် No သင် apart မဟုတ်ဘူးသင် in Jesus ယေရှုအပြင်တို့ကကြီးတော်မှုပြုမဲ့သူတွေနည်းနည်းသောအရာတွေကိုတို့ Hallelujah အမွေခံအစင်မဲ့မဟုတ်တော့ Goodness and mercy shall follow me all the days of my life ကျွန်တော်တော့ရှင်းပြောရတယ်ကျွန်တော်ပြောတယ်လားပြောကြည့်တဲ့ကောင်ဒီကောင်ဒုက္ခရောက်တယ်တတ်လုံးဒုက္ခမရောက်ဘူးဘာကြောင့်လဲဆိုတော့ဂျေဇုနဲ့ကျူနာတော့တတ်လုံးခံစားပါဒေးဗစ်လာကောင်းလို့မဟုတ်ယေရှုကောင်းလို့ယေရှုကြောင့်ယေရှုကြောင့်အာမင်ဒါကျွန်တော်ရဲ့အတင်းတော် worship pastor လေးရေးထားခြင်းယေရှုနဲ့ဆိုရင်ကျွန်ုပ်ကအရာရာအောင်မြင်တော်သူယေရှုနဲ့ဆိုရင်ကောင်းကြီးများနဲ့ပြေရှံသူအဲ့ဒါကျွန်တော်မချခင်ဆိုမယ်စောင့်ကြည့်အရာရာယေရှုကြောင့်သူရတယ်မဆို呀，我都是呀嘛，我都係找到得他啦哦。唔錯地出到未？耶穌呢所以真係個呀呀安眠多度，耶穌呢所以老得咩，表得咩是個但偏呢度，拉嚟咩？耶穌呢，阿姑表嚟邊，唔知阿佢嘛。worship schools ကျွန်တော်တကယ်ကိုယ်ပိုင် building နဲ့ကိုယ်ပိုင်သင်တန်းဖွင့်မယ်ငားတာမဟုတ်ဘူးဝယ်မယ် hey ဆုံးဖြတ်ချက်ချတာနဲ့ဘုရားလုပ်တယ်နော်မယုံတဲ့သူကဆုံးဖြတ်ချက်မချရဘူးဒီမှာကျွန်တော်ဆုံးဖြတ်ချက်မချရတဲ့အချိန်တုန်းကကျွန်တော်ချင်းမိုင်မှာသွားပြီးရင်ကျွန်တော်ကငားပြီးတော့ကြောင်းစမယ်ပေါ့ငားမယ်လုံးမယ်တရက်အခုအမှုတော်ဆောင်ဖြစ်သွားပြီအဲ့တော့ तू အမှုတော်ဆောင်မဟုတ်သေးဘူး तू ဆရာမုံတောင်ရဲ့သားအကြီးခိုင်နိုးကနေပြီးတော့ဆရာရေးတဲ့ဒီမှာ building တွေ့လာတဲ့အဲ့ဒါလူငယ် pastor လေးတယောက်ဝယ်ထားတာတဲ့ cash နဲ့ဆရာတဲ့ तू လိုက်ပြတာ तू လည်းတကူးကဘာအတွက်ပြလဲမသိအဲ့ဒါ तू ဖေးသုံးချင်နေပြီ तू မသိတာအဲ့ပြတော့ तू လည်းဒီမဲ့ပြန်ထွက်သွားအောင် तू ကလည်းဒါမဲ့အဲ့ဒါကြည့်နေနဲ့စိတ်ထဲမှာ holy anger ဖြစ်တယ် holy anger ရှိတယ်နော် holy anger ဆိုတော့သူမြောက်စိတ်ဆိုးတာမဟုတ်ဘူး तू တော့လုံးနေတာငါဘာလို့မလုံးနိုင်ရမှာလဲဖြစ်သွားတာကိုလက်ထဲမှာအချိန်နေကြည့်လိုက်တော့ပတ်စာတော့ရှိဝေါဒါပေမဲ့ why not why me မို့တော့ why not
ယုံကြည်ခြင်းဖြစ်လာရင် why me မဟုတ်တော့ဘူးယုံကြည်ခြင်းမရှိတဲ့ဘွဲတွေ why me Lord why me no ယုံကြည်ခြင်းရှိလိုက် why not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  မဖြစ်လာတော့ပြန်သွားတာ ministry အဖွဲ့တွေပြောလိုက်တယ်ဘာမှမငားနေတော့နဲ့ဝယ်ဖို့ရှာလိုက်တော့လို့သွားဒီကပြောထားတယ်မင်းတို့ငားတာမတွေ့သေးဘူးလားဟိုအဖွဲ့တွေကလည်းမတွေ့ဘူးတဲ့ဘယ်ဖယားသခင်ကငားဖို့ building ရှာမတွေ့ခိုင်းဘူးလေငားခိုင်းနေတာရှာမတွေ့ဘူးတဲ့မင်းတို့မျက်လုံးတွေဒီလောက်များနေမတွေ့ဘူးလားဒေါသထွက်ပြီးတော့ပြောတာတကယ်တော့ဖယားကငားတဲ့ building ကိုရှာကိုမတွေ့အောင်လုပ်ထားတာရှာတေးပဲလားရောက်တော့သူများစယံချထားပြီးသားနေရအခုကြောင်းရအေးပဲလာဝင်သွားတယ်ဒါငါနေရပဲအနေပြောငါယူမယ်လို့ဒီနေရာငါယူမယ်လို့ပြောမဟုတ်ဘူးတဲ့သူများမတ်ကြန်ဆိုတာထိုင်းလို့မတ်ကြန်ဆိုတာကသူကချထားပြီးသားမတ်ကြန်ကြိုင်လာတဲ့ကြိုင်လာအိုမဲပဲလားครับผมใจงานสุดครับအဲ့လိုပြောငါကနင့်ကိုဒီလိုမျိုးဘန်ကနေချိပေးမှာမို့လို့ငါကငွေသားပေးမှာလို့ငန်สุดလို့ပြောသူမျက်လုံးပြူပြီးထိုင်နေရသူတို့မှအဲ့လိုမရှိဘူးလေမီလီယံဆယ်နဲ့ချီပြီး cash ပေးမယ်ဆိုတော့သူတို့နားမလဲနဲ့သူတို့ကြည့်နေတကယ်ပေးမှာလားပေးမယ်လို့ပြောလဲပြောအဲ့ဒီစဘောလာစရံလားစယံပေးထားတဲ့ဟာကိုတခါတည်းခြေပလိုက်ပြီးတော့မှနေ့ဘယ်ငါရောင်းတော့မယ်ဆိုတော့ချက်ချင်းဖြစ်သွားပြီးတော့ကျွန်တော်ရသွားတာကနဦးရည်ရွယ်ချက်ကငါခိုင်းတာဒါပေမဲ့ဖယားသခင်ကငါနဲ့သွားလာပြီးတော့မင်းဘာဖြစ်လို့အငါဘဝနဲ့နေရှင်တာလဲဝယ်ဖို့စဉ်းစားလဲဖယားနဲ့သွားရင်ယူပါယုသေးတာဖယားအရာမကြိုက်ဘူးယူပါပေးတာဖယားမကြိုက်ဘူးမင်းမရှိတဲ့ဖွဲ့တာယူပါယုသေးတာဖယားမကြိုက်ဘူးအလုံးမဲ့ဆိုရင်ဝယ်ဖို့စဉ်းစားတေးလေးဝယ်မစဉ်းစားနဲ့အကြီးစဉ်းစားကြီးမမလုပ်ဖို့စဉ်းစားဘာလို့တို့ဖယားကကြီးမြတ်တဲ့ဖယားရှင်ဖြစ်နေလို့ Almighty God wonderful Counselor Prince of Peace Mighty God Everlasting Father Mighty God Amen Our God is Mighty God El Shaddai El Shaddai ကြီးတော်မူပြည့်တဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်ဒီနေ့ဆောက်ယူပေါကြီးထားရ။ Hey တို့မဟုတ်ဘာဖြစ်လို့ယူပေါထားလို့ရလဲဆိုတော့တို့ရဲ့တတ်နိုင်ရှင်းတဲ့တို့အလုံးလုံးမှာမဟုတ်ဘူး။ဘုရားရဲ့အမွေစားအမွေခံတဲ့တို့အလုံးလုံးမှာဖြစ်တဲ့အတွက်ကြောင့်တင်အမွေခံမဟုတ်ဘူးဆိုတာအမွေခံဖြစ်ခြင်းကိုတင်တဘောမပေါက်သေးရင်တော့တင်ကယူပါယူတေးလေးနဲ့နှစ်သိစုလေးနဲ့ကျင့်တတ်နေအောင်ပါNo. ဒီမှာကြည့်ပြီးတော့တစ်ခုရှိတယ်ငါကလာကတလုံးဆိုတော့ငါလာကတလုံးနဲ့တလုံးလုံရတာဆိုno okay ယောခန်းကြီး6ငယ်ငါဒါပြောပြီးကျွန်တော်ဒီနေ့ဆုံးတတ်မယ်ကျွန်တော် series နဲ့သွားမယ်အခုဒီတောင်းလျှောက်ဒီမှာမပြီးဘူးမလားချီကာကိုလိုက်ခဲ့ series online နဲ့လိုက်မယ်လေရပါတယ်မတူဘူးဒီ atmosphere ကမတူဘူးဒီ atmosphere ကမတူဘူး online ရပါတယ် online နဲ့နေခေါက်ဆွဲစားလို့မရဘူးအပြင်မှာတကယ်စားရတယ်ဘိုင်ပြည့်ရှင် online ကနေစားလို့မရဘူးတို့တွေ weight short တော့ဆိုရင် online ကတည်းကစားတာကြည့်တော့ဟိုကလည်းစားပြတယ်ကိုကလည်းဒါပေမဲ့ဘိုင်မပြည့်ဘူးရထန်တောင်းလို့ဆိုရင် online နဲ့မစားဘူး
လက်တွေ့ on site မှာစားတယ်ဟဲ့ထင်ရှားတယ်တက်တယ်ထင်ရှားတယ်ယေရှုသည်မျှော်ကြည့်၍လူအစုဝေးပေါင်းတို့သည်အထံတော်သို့လာကြသည်ကိုမြင်တော်မူလေမထာယေရှုကအမြဲတမ်းသင်ကိုကြည်နေတယ်ဖေဟာအာမင်ဖိလိပ္ပုအားဤသူတို့စားစရာမုန့်ကိုအဘယ်မှာဝယ်မည်နည်းဟုမေးတော်မူ၏ဒီမှာကြည့်အယမ်းမိုက်တယ်ခေတ်စကားနဲ့ပြောအယမ်းမိုက်တယ်အယမ်းမိုက်တယ်အယမ်းမိုက်တယ်ဘာအောင်မိုက်တာလဲတဲ့ကျွန်တော်ပြောပြတော့မှာအယမ်းရေးကြည့်တယ်ဒီကိစ္စဖိလိပ္ပုအားတဲ့ဤသူတို့စားစရာမုန့်ကိုအဘယ်မှာဝယ်မည်နည်းဟုမေးတော်မူလေတဲ့မကြည့်ဖိလိပ္ပုစဉ်းစားမဲ့ပုံစဉ်းစားကြဖိလိပ္ပုမှာရှိတဲ့ပတ်စံနဲ့လူအရေအတွက်နဲ့သွားဝယ်ဖို့ဆိုင်ရလဲလောက်မှမဟုတ်တော့လူ9000ကျော်တခါတည်းဘယ်သူချက်ပေးနေမှာမင်းစဉ်းစား restaurant ရှိရင်တော့ပတ်စံရှိရင်တော့မှ restaurant ကအဲ့ဒီလူ9000စားနိုင်လောက်ချက်ချင်းမလုပ်ပေးနိုင်ဘူးကြုံမမှားထားရင် okay အခုကတရက်နှစ်ရက်မဟုတ်ဘူးအခုကချက်ချင်းဖိလိပ္ပုရေတဲ့နင်ဘလို့လုံးမှလဲအခုတင်းရဲ့ငွေနဲ့တင်းရဲ့အခုလက်ရှိအခြေအနေနဲ့အမေရိကမှာမလောက်တဲ့အဖွဲ့တွေဝင်ငွေနဲ့ထွက်ငွေမမျှတဲ့အဖွဲ့တွေဘယ်လိုလုံးမှလဲလို့ဖိလိပ္ပုကိုမေးတယ်လို့တင်းအောင်မင်းနေတယ်တိုက်ဆိုင်ရင်မကြဖိလိပ္ပုမေးတယ်လို့တို့မင်းနေပြီဘယ်အဖွဲ့တွေလဲအမေရိကအဖွဲ့တွေကိုမင်းဝင်ငွေနဲ့ထွက်ငွေမလောက်တဲ့အဖွဲ့တွေဒါအမေရိကမှာအများကြီးပဲလေတို့သိတာပေါ့တို့လည်းကနေဒါမှာနေခဲ့တဲ့အဖွဲ့တွေပေးချက်တော့မမြင်ချင်ဘူးနော်ဘာလို့ဒီလားပေးချက်ရတာနဲ့ဖေးလေးထဲပျောက်သွားမယ်ဆိုတာသိတဲ့အခါမှာမတော်တော့ကောင်းတယ်ကွာဆိုတာမျိုးရှိတယ်ဖိလိပ္ပုအားအကြောင်းပြမယ်ဟိုးတော့ကဒေါ်လာ9000ရဖို့ဆိုယူမတက်ရှာတယ်ကျွန်တော်တို့ကနေဒါမှာနေတော့အခုကလတိုင်းကျွန်တော်ဒေါ်လာ1000နဲ့ချီပြီးတော့ကျွန်တော်လကပေးနေသူများ1000 2000မဟုတ်ဘူးတလားကျွန်တော်ရဲ့ဒီ staff တွေကိုပေးတဲ့ဟာကကျွန်တော်ရဲ့ account ထဲနဲ့သွားတာတလားကိုဒေါ်လာ4000နဲ့5000မရှိဘဲနဲ့ကျွန်တော် account ထဲမရှိဘဲနဲ့ကျွန်တော်သွားလို့မရဘူးโอเคဟိုးတော့က4000 5000ဆိုတာယူမတက်ရှာတယ်အဲ့တော့တရက်ဒီမကောင်းဖြစ်တော့မှတာလည်းနော်လားတိုင်လေနော်နှလုံးတော့ကြိုက်ဘူးတော့မှခါပဲနော်ကောင်းမဲ့ကရွှေရှုံနော်မောင်းနေဆိုတော့ဆေးတောက်ပြီးတော့အလုံးလောက်ရတာ9000မပြတ်သွားဘူး9000ပြတ်တာနဲ့လစ်ပြီအဲ့လိုမျိုး9000နဲ့အခု9000လတိုင်း9000မခပါဘူးဒိုးနေတာနေ့တိုင်းလတိုင်းလစ်နေတာဘယ်လိုလုပ်တာလဲဖေရမချလိုက်ဖိလိပ္ပုအားဤသူတို့စားစရာဖယားနောက်တက်တယ်နော်ကိုမလုံနိုင်မှတိတိနဲ့နင်ဘာလုံမလဲတဲ့မေးတတ်တယ်မလုံနိုင်တော့တဲ့အကွက်လေးတာဤသူတို့စားစရာမုန့်ကိုအဘယ်မှာဝယ်မီနည်းကိုမေးတော်မူတယ်တဲ့6ကိုလာပြီကြည့်6ကိုလာပြီကြည့်အရမိုက်အမရနဲ့သွား6ကိုသွားဤထို့သောမေးတော်မိမိအဘယ်သို့ပြုမိကိုတိတော်မူလျက်ပင်ဖိလိပ္ပုကိုစုံစမ်းဟဲ့တင်ဖြစ်တဲ့အခြေအနေအားလုံးကိုအိုးပေါ်ရလှုပ်ဆောင်ပေးဖို့ဖယားသခင်ကအကျိုးတင်အကုန်စီစဉ်ထားပြီးသားအကုန်စီစဉ်ထားပြီးသားနဲ့ဗာပေးလဲဆိုတော့နေအခုဝင်ငွေနဲ့နေထွက်ငွေနဲ့ဘယ်လိုလုပ်မလဲmaybeဖိလိပ္ပုကလည်းခொနစ်ကိုသွားရတယ်ခொနစ်ကိုသွားဖိလိပ္ပုကလည်းဤသူတို့မုံတစ်ဖက်စီစေအောင်ဒီနာရီအပြား200အဖိုးထိုက်တော့မုံမလောက်ပါသူလက်ထဲမှာရှိတဲ့ဒီနာရီအပြား
200နဲ့သွားဝယ်ရင်တဲ့သူ့လက်ထက်မှာဘယ်လောက်ရှိတာလဲသူ့ရဲ့200နဲ့သွားဝယ်ရင်တောင်မှတဲ့မုတ်တစ်ဖဲ့စီကျွေးရင်တောင်မှတဲ့မလောက်ဘူးတဲ့အဲ့ချိန်မှာကိုတော့အထက်ကနေဒီလပွေရဲ့ငါလုံးမမင်းမသိဘူးလားကွာတခါတလေမှာတို့တွေကသာပူနေတာ तू ကပြင်ဆင်ထားပြီသားမကြောက်ပြန်ပြောမယ်တို့ကသာပူနေတာ तू ကပြင်ဆင်ထားပြီသားတိတ်မရသေးတို့ကသာဘလိုင်းနဲ့ဆွတ်ဆက်ပူတာ तू ကပြင်ဆင်ထားပြီသားမင်းပါလို့မလဲငါသိရှင်တယ်ကွာလို့မင်းနေတာအလွယ်စွာတခုပဲကိုတော့ကျွန်တော်ဘာမလို့ကိုတော့လုတ်ပေးမယ်ဆိုတာစိတ်ချပြီးသားကိုတော့လုတ်ပေးမယ်ဆိုတာကျွန်တော်စိတ်ချပြီးသားကိုတော့လုတ်တဲ့အခါမှာကိုတော့ကလောက်အောင်လုတ်တဲ့ဖယားမို့ရှန်ထွားလုတ်တဲ့ဖယားဖြစ်တယ်ဆိုတာကျွန်တော်စိတ်ချပြီးသားလောက်အောင်လုတ်မဲ့ဖယားမဟုတ်ဘူး2025မှာဘာလို့မလဲကျွန်တော်မကြားသေးကျွန်တော်မကြားဘူးရှန်ထွားမာစားမဲ့ဖယားဖြစ်တယ်2025ကိုကျွန်တော် profile ပြုမယ်ဒီမှာရှိတဲ့တို့အလုံး profile ပြုမယ်2025မှာလုံလောက်အောင်ဖယားပေးမှာမဟုတ်ဘူးရှန်ထွားအဘုတ်တဲ့ hallelujah ဟာငါဘာလို့ငါဖိလပုလို့ငါဘာလို့လဲမစင်းသားနဲ့အဲ့ဒါညံနှုံးနဲ့ဖွဲ့တယ်ကိုရတတ်နိုင်တယ်ဘယ်နှတောင်းပို့လဲ12တောင်းဒါမှ12တောင်းပို့တယ်ဆိုလကားမုံကြီးကိုမောင်းမတော့တပည့်တော်လည်း12ယောက်ပဲရှိလို့ hallelujah ကောက်เสีย12တောင်းမရှိလို့ထပ်တော့မှ18ယောက်ရှိရင်18တောင်းလောက်ခိုင်းအောင်ပါဖခင်ကဖခင်တခင်တင်ချင်းချစ်တယ်လို့မာစားနိုင်တဲ့ဖခင်ရှင်ဖြစ်တယ်။အော်ဒီနေ့စငါဘာလို့မစင်စားနဲ့ကိုတော့လုတ်ပေးခဲ့တယ်ကိုတော့လုတ်ပေးနေတယ်ကိုတော့လုတ်ပေးအောင်မယ် hallelujah အရေးကြီးတာကတင်းရဲ့အကြီးမားဆုံးမင်္ဂလာပါလဲဆိုတော့တင်းရဲ့ခရစ်တော်ထဲမှာရှိတဲ့နေရာနဲ့စရမှာတင်းဘာမှလှုပ်ရှားမလို့ကိုတော့လှုပ်ပေးပြီးသားဖြစ်နေလှုပ်ပေးခဲ့တယ်လှုပ်ပေးနေတယ်လှုပ်ပေးအောင်မယ်ထိုးသူဤပြည့်စုံရှင်းပါလေယေရှုတပါးနဲ့ထဆင်းရပြောထဆင်း၍မကြမ်းမဆိုလို့ထဆင်း၍လာမယ့်နာကမှာထဆင်းမင်္ဂလာဟေးရုပ်ရှင်မင်းသားမင်းသမီးထပ်ဆင်အကယ်ဒမီတို့ကတော့ထပ်ဆင်မင်္ဂလာခန်းစားတဲ့ခွင့်ပြင်ဆင်ထားပြီးသားကျွန်တော်ပြောတယ်တနေ့ပြီးတနေ့ကျွန်တော်ပုံမိုက်လာမယ်လို့ပြောတာမယုံဘူးလေကြည့်ထားလေကျွန်တော်6 pack ပြောတယ်အခု4 pack ရသွားပြီယေရှုကြောင့်တာ၍ကျမ်းပါမယ်တာ၍အောင်မြင်မယ်တာ၍ဘုန်းတော်ထင်ရှားမယ်တင်ပြောတဲ့အတိုင်းတင်ဖြစ်လာမယ်ရခင်နာမဘုန်းကြီးပါစေတောင်ဒီနေ့ဆိုင်ကြီးကိုအားလုံးကျွန်တော်ပြောပြချင်တယ်လာမယ့်အနာဂတ်တာ၍ဖျားချင်းမြောက်မယ်အမှုတည်တဲ့တာ၍မြင်တွေ့ရမယ်အထဲကနေပြုပြင်ပေးတဲ့တကိုးတော်ကတာ၍ပြောတာ၍ဖျားခင်အလုံးလုံးမဲ့ရောက်ရှင်ဖျားခင်တိုင်းချင်းမြောက်ပါစေအားလုံးမတတ်ထားရအောင်